တဝဲကျတော့ကျွန်တော်ရဲ့အမတင်စာဝင်းကျော်ရဲ့အမစုရွှေထူးရဲ့ကျွန်တော်ခီးသွားကောက်ကြောင်သွားရကြခင်ဗျာဟုတ်အမစုရွှေထူးနဲ့အခန်းနေတော့ကျွန်တော်ပြီးသွားပြီအမတင်စာနဲ့ကျတော့ဒီ25ရက်နေ့ကျွန်တော်တော့ဗိတ်မှသွားရရမှာခင်ဗျာဟုတ်အမတင်စာတွေရရမယ်ဆိုတော့ရင်းကုန်တော့ကျွန်တော်မှပဲကျွန်တော်အများနဲ့ရိုက်နေကြဆိုအဆိုင်မဟုတ်ပေါ့လူတိုင်းကတော့သူ့စတိုင်နဲ့သူ့ကာရိုက်တာနဲ့သူ့ခံယူချက်နဲ့သူ့အဲ့တော့မတင်စာခံယူတာခံယူချက်သူ့တက်ကတော့အရင်မိုက်တယ်ကျွန်တော်တို့ကြည့်တာလည်းမိုက်ပါတယ်အဲအဲ့လိုပဲပေါ့ဩဒါကတော့ကျွန်တော်တို့တရုတ်ဆောင်အချိန်မှာပို့ပြီးတော့ကြိုးစားဖို့လိုတယ်ကျွန်တော်တို့အရှေ့အစီနီယာအခုမတင်စာဆိုရင်ကျွန်တော်ရဲ့စီနီယာသူနဲ့ရိုက်တဲ့ဆိုရင်လည်းဘာဖြစ်သူရဲ့ဟိုလိုစီနီယာတွေရဲ့ဟိုဘယ်လိုပြောလဲလမ်းညွှန်မှုလည်းကျွန်တော်တို့လိုက်နာဖို့လိုတော့ပေါ့ဟုတ်အဲ့ဒါဖြည်းဖြည်းချင်းကြိုးစားရအောင်ပဲဟုတ်အခု2019ခုနှစ်ကနေစပြီးကျွန်တော်ကဟိုဟာကားရိုက်တွေစပြီးတော့လက်ခံနေခင်ဗျာအခုလက်ရှိကတော့ရုပ်ရှင်က3ကကျွန်တော်လက်ခံတာပဲ driver တော့တောင်းနေတယ်တော့မသိဘူးပေါ့အဲ့ဒီ3ကကိုဒီ September မှာတကားပြီးတော့ဂျွန်လပေါ့နော်အခုလာမယ့်6လပိုင်းမှာတကားအဲ့ဒီကတော့ဟိုအခြေအနေလတွေကတော့သိပါသေးတယ်တခြားတကားကျတော့လာမသိတယ်ပဲခြေနေမယ်ဆိုတော့ character တကားကျတော့ဟိုကျွန်တော်ရိုးရိုးခြုံငုံပြပြောလိုက်မယ်တကားကျတော့ဒီ cycle ပေါ့ cycle ဘယ်လိုပြောမလဲ cycle trailer ပုံစံမျိုးအဲ့လိုပုံစံမျိုးအထဲမှာနောက်တကားကြတော့ကျွန်တော်ရေရိုးအခုကျွန်တော်လှူရှားနေတဲ့ပုံမှန်လိုပေါ့ fancy စက်စံကားလေးတော့ဟုတ်ဒရာမာဆန်တဲ့ကားလေးမျိုးပြီးတော့အရန် romance ဆိုတဲ့အရန် romance ဖြစ်တဲ့ကားလေးမျိုးပြီးတော့ဟို fighting ပေါ့နော်အဲ action side တန်းလေးကျွန်တော်ရဲ့စိုက်တယ်ဟုတ်တကြံတော့လောဆယ်တော့ကျွန်တော်ဘာ plan မှမချသေးဘူးဖြစ်မဲ့အစီအစဉ်ဆိုရင်တော့ကျွန်တော်ခီးတော့ဖြစ်ဖို့များမယ်ခင်ဗျာဟုတ်အပြောပေါ့အလျှောက်သွားမှာကျွန်တော်တေချာတော့မသိတယ်တကြံကြတော့ကျွန်တော်နားမယ်လို့စိတ်ကူတာဟုတ်အဲ့ဒါအရင်ကတော့အလုပ်လက်လုပ်တယ်ပြောလဲပြောတယ်နားနားဒီနှစ်ကကျတော့ကျွန်တော်ဟိုတစ်နှစ်ပတ်လုံးကျွန်တော်အလုပ်လုပ်တယ်လုပ်တော့တကြံလေးခဏတော့ကျွန်တော်နားကျင်တယ်ဟုတ်ပရိသတ်အားလုံးပဲကျေးဇူးများတင်ပါတယ်လို့ရှေ့ဆက်ပြီးတော့ပရိသတ်အောက်ပြကျွန်တော်အမြဲတမ်းကြိုးစားနေပါတယ်လို့ချမ်းမိုက်ကူစိုက်ကြပါတော့